မင်္ဂလာပါကျွန်တော်ဒီနေ့ကျွန်တော်တကယ်ချင်းတွေတော့ကျွန်တော်တကယ်ချင်းတွေတော့မှာကျွန်တော်တို့ editing လုပ်နေတဲ့လူတွေအတွက်ပေါ့နော်နောက်ခံ music တွေကျွန်တော်တို့ဘယ်လို download ဆွဲမလဲဆိုတာကျွန်တော်ဒီနေ့ပြပေးမှာဖြစ်ပါတယ် YouTube video တွေတင်တာပဲဖြစ်ဖြစ်ပေါ့နော် Facebook video တင်တာပဲဖြစ်ဖြစ်ကိုယ်ပိုင် video file လေးတွေစာတန်းလေးတွေလုပ်ချင်တာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒီဒီမှာသုံးဖို့အတွက်နောက်ခံ music လေးတွေကိုကျွန်တော်ဘယ်လိုဆွဲမလဲဆိုတာသင်ပေးမှာဖြစ်ပါတယ်အဲ့ဒီနေရာကျွန်တော်တို့ free music တွေပေါ့နော် watermark တွေဘာတွေမပေါဘူးပေါ့ကျွန်တော်တို့ audio jungle အနေနဲ့ download ဆွဲတဲ့ music တွေက audio jungle ဆိုပြီးတော့ကျွန်တော်တို့ watermark ပါတယ်ပေါ့နော်ကျွန်တော်တို့ခုတောင်းမဲ့ site ကတော့အဲ့လိုမျိုးမပေါဘူးပေါ့ common မတုံးပြုလို့ရပါတယ်ဒီမှာတော့ကျွန်တော်တို့ browser တော့ပါမယ် browser ရောက်ပြီဆိုတော့ www.bensound.com ပေါ့နော်အဲဒါကျွန်တော်တို့ search ကိုနေလေပါ bensound.com ပေါ့နော်โอเคဒီမှာတချင်နေလာပါပြီအဲတော့ music လေးတွေပေါ့เนาะကျွန်တော်တို့နောက်ခံ background sound clip လေးတွေပေါ့ကျွန်တော်တို့စမ်းပြီးနားထောင်ကြည့်လို့လည်းရပါတယ်ဒီမှာဒီ logo ဟိုဟာလေးပေါ့နှိပ်လိုက်ပါဒီဟာလေးပေါ့โอเคအဲဆက်ပြီးရအတန်းပေါ့เนาะပြန်လေးလိုက်ပါမယ်ကျွန်တော် download လုပ်ဖို့အတွက် download ဆိုတော့နှိပ်ပါမယ်ဒီမှာပါโอเคအဲ့ဒီမှာကျွန်တော်ဒီမှာပေါ့နော် patch နဲ့ download လည်းနှစ်ခုပေးတာပေါ့နော် download ကတော့ဒီ online လေးမှာပေါ့ဒီမှာပေါ့ဒီဟာလေးကဒီအပြာရောင်းလေး patch လေးကတော့ဝယ်ခိုင်းတာပေါ့နော်ကျွန်တော်တို့ကမဝယ်ဘူး free download ဆိုရင်လည်းဆိုတော့ download ကိုနှိပ်ပါအတူပါတာတူ auto download တာပေါ့နော်ဒီမှာအောက်မှာကြည့်ပါ download file ဆိုပြီးပြနေမှာပဲဒီဟာလေး download ပြီးတော့ရင်ဖွင့်ကြည့်လို့ရရေပေါ့နော်အားလုံးဆွဲနေပါတယ်ဒီမှာချက်ချင်းကလေးဖြတ်ပြီးတော့နောက်တစ်ဖိုင်းဆက်တောင်းပါမယ်โอเคအားလုံးဒီခုပေါ်တော့ download ကိုနှိပ်လိုက်မယ်ဒီအောက်မှာအောက်နှောင်းလေးပါပေါ့နော်ဒီမှာ download ဆိုတာလေးပါပါတယ်အဲကောင်လေးကိုနှိပ်ပါငါဆွဲတော့ဒီဆက်တောင်းနေပြီပေါ့နော်ခုနကကျွန်တော်တပူတောင်းထားတာဖွင့်ကြည့်မယ်နေလေပါ open နေလေပါစမ်းထားတော့ပြန်ပေါ့နော်အဲဒီမှာပါโอเคစင်ပြီးပါတယ်เนาะဒီလိုပဲကျွန်တော်တို့ browser မှာဝင်ပြီးတော့အချင်းပေါင်းမြောင်များစွာနောက်ခံ music ပေါင်းမြောင်များစွာပေါ့เนาะကျွန်တော်တို့ download ဆွဲယူလို့ရပါတယ်ဒီနေရာလေးကတော့ကျွန်တော်တို့တောင်းကျင်တဲ့လူတွေအတွက် free နီလိုင်းလေးပေါ့နော်လိုအပ်မဲ့ထင်တဲ့လူတွေအတွက်ကျွန်တော်တင်ပေးတာဖြစ်ပါတယ်ဒီမှာ free music ပေါ့မြောက်များစွာပါပါတယ်ဒီမှာ next ကို next ကြွယ်ဒီအပြာရောင်လေးတွေကတော့ကျွန်တော်တို့ဝယ်မှရမှာပေါ့နော်ဒီကောင်လေးတွေကတော့ဒီအပြာရောင်နဲ့ပြထားတဲ့အားလေးတွေကတော့အဲ့ဒါလည်းတော့ဝယ်ခိုင်းတာပေါ့နော်ဒီ patch ဆိုတာ patch ဆိုတာလေးတွေတော့ဝယ်ခိုင်းတာပေါ့နော်ဂျန်နေဟာတွေကတော့အကုန်လုံးကျွန်တော်တို့ download free download ဆက်လုပ်ရပါတယ် download ကိုနှိပ်ပြီးအောင်ပါပဲโ
โอเคแล้วเราดาวน์โหลดดีไฟล์สักเดี๋ยวเนี่ยโอเคอารมณ์เมสเซนจ์ดีกว่าสิเนาะ